အားလုံးပဲမင်္ဂလာပါဗျခေါဏသားများအားလုံးစိတ်ချမ်းသာရဲ့ကိုယ်ကြီးကျန်းမာခြင်းနဲ့ရှိကြပါသည်ကျွန်တော်ဒီနေ့ဗားလေးထူးထူးခြားခြားပြောပေးခြင်းလဲဆိုတော့အမှန်မှန်တော့ဒီဗီဒီယိုမျိုးကကျွန်တော်တို့ပြောလို့မရှိဘူးဘာလို့ပြောလို့မရှိလဲဆိုတော့ဟိုအရှင်းပြောရရင်တော့ဒါတွေကဟိုဒီရေရီယာတွေကတကယ်ကိုစိတ်ရကိုင်းတဲ့ရေရီယာတွေဖြစ်တယ်တော်ရုံကျွန်တော်တို့ဒီလိုဖွင့်ပြီးပြောလို့မရှိပါဘူးဘာဖြစ်လို့စိတ်ရကိုင်းတဲ့ဟာတွေလဲဆိုတော့ကျွန်တော်တို့အခုပြောမယ့်ရေဒီယာဆိုရင်ကျွန်တော်တို့ဒါဟိုတတတာလုံးလို့ရတယ်လုံးနိုင်လေးလေးကျွန်တော်တို့အစွမ်းထက်လေးပဲဖြစ်တယ်ဘလို့လူတွေမှပေးလေးရှိလဲဆိုတော့ဘဝကြီးမှာတအားကြီးခက်ခဲပြီးတော့ဟိုရှင်းပြောရရင်ဘဝကြီးကိုတက်ခါနေပြန်စားရတဲ့လူတွေမှာကျွန်တော်ပေးလေးရှိပါတယ်ဒါပါတော့ဗျာရန်သူမျိုး၅ပါးကြောက်ပျက်စီးသွားတယ်အကြောင်းမျိုးကြောက်ဟေးစီးပွားရေးမှာချီကျော်လက်ကျော်ဖြစ်လို့စီးပွားရေးဆုံးရှုံးပြီးတော့တက်ကနေပြန်စားရတော့မယ်။ဟာအချို့ကတော့အိမ်မှာအိမ်သားတယောက်ယောက်ကျမကြီးရုပ်ရော်လို့အဲ့ဒီတော့ဆေးကုလိုက်ရတယ်မြန်မာနိုင်ငံမှာရောနိုင်ငံခြားမှာရောတော့ကုလိုက်တော့ရှိတဲ့စီးစိမ်လေးအကုန်ပြုတ်သွားတယ်။ဘဝကြီးကိုတက်ကနေပြန်စားရတယ်။အဲ့လိုလူမျိုးတွေမှာကျွန်တော်ဒီရေရာကိုပေးလေးရှိတယ်။ဟိုဒီရေရာကအလောက်ထိကိုတက်ကစားနေတဲ့လူမျိုးအခက်ကတအားဖြစ်နေတဲ့လူမျိုးဘာမှမရှိတော့တဲ့လူမျိုးတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့မြင့်မိတဲ့ရတရားပေါ့ကျွန်တော်တို့အကြောင်းမြင့်တဲ့ရတရားလို့လည်းပြောလို့ရတယ်လို့ကျွန်တော်နဝင်းနှစ်ထက်ရတရားလို့လည်းပြောလို့ရတယ်ဒါကြောင့်ကျွန်တော်တိုင်တယ်မှာနဝင်းနှစ်ထက်ရတရားဆိုပြီးကျွန်တော်ပြောရတာဘာဖြစ်လို့နဝင်းနှစ်ထက်လို့ပြောလဲဆိုတော့ကျွန်တော်နဝင်းနေအများကြီးရှိတယ်အဲ့နဝင်းနေတဲ့မှာကျွန်တော်တို့ဒီအချိန်ဆိုရင်တော့ဘယ်နေ့သားသမီးတွေကနဝင်းရောက်နေတယ်ဆိုတော့နဝင်းအချိန်အခါရှိတယ်။ဒါကတော့ဘီဒင်းကိုအင်္ဂါဝိဆာလောက်တက်တဲ့လူဆိုရင်သိတယ်။ဘယ်အချိန်မှာတော့ငါတိုင်ထိတ်နဝင်းရောက်နေတယ်ဟိ။အဘယ်နေ့မှာတော့ဘယ်အချိန်နဝင်းရောက်နေတယ်ဟိ။ဒါကတော့လွယ်တယ်။ဒါပေမဲ့ဘီဒင်းလုံးဝမသိတဲ့လူကဘယ်နေ့ဘယ်အချိန်မှာငါနဝင်းရောက်ပြီးတော့ထိတ်ဆုံးမှကံအမြင့်ဆုံးနဲ့ရက်တည်နေလဲမသိဘူး။မသိရတော့အဲ့ဒီအတွက်အချိန်လေးလေးလည်းကျွန်တော်ပြောပေးမယ်။ဗီဒီယိုမှာတစ်ခါလဲပါမယ်။ကောမမှာလဲရေးပေးရမယ်။ဟိုတခါလဲ save လောက်ထားလို့ရအောင်ပေါ့အဲ့ဒါကိုအချိန်နဝင်းလို့ခေါ်တာပေါ့ဘယ်အချိန်ဘယ်အချိန်မှာကိုကန်ကောင်းနေဒီတနေ့ရဲ့ဘယ်အချိန်ခါမှာကိုအတွက်ကန်ထိတ်ဆုံးရောက်နေတယ်ဆိုတော့နဝင်းတစ်ချက်လိုပါတယ်နောက်ထပ်နဝင်းတစ်ချက်ကကြတော့ကျွန်တော်တို့ဘီရင်ပညာမှာတိုင်ထိတ်ကိုနဝင်းယူတာပါအဲ့တော့ကိုယ့်ရဲ့နေနံကိုကျွန်တော်တို့အင်္ဂါဝိဆာနဲ့ကျွန်တော်တို့အောင်လန်ထူစစ်ထူကြီးနဲ့ပေါ့ဗျာချလိုက်တဲ့အချိန်မှာကိုယ့်ရဲ့ငါးခုမြောက်ကကိုယ့်ရဲ့နဝင်းပါနော်ငါးခုမြောက်ကနေတင်းငုံနေဆိုရင်တင်းငုံနေကစမှတ်ခါတယ်တင်းငုံနေတင်းလာအင်းကဗုဒ္ဓဘုရားကြာပါပြီကြာပါပြီကနဝင်းမှာတင်းလာသားသမီးဆိုလဲတင်းလာသားသမီးရဲ့နဝင်းကတင်းလာအင်းကဗုဒ္ဓဘုရားကြာပါပြီတောက်ကြနော်တောက်ကြနဝင်းမှာအဲ့တော့အရုဟာမျိုးကိုကျွန်တော်တို့ကနဝင်းလို့ခေါ်တယ်တိုင်ထိတ်လို့ခေါ်တယ်ဒါပြင်ဆက်ပုတ်လို့လဲအချို့ကငါးခုမြောက်ဖြစ်တယ်ဆိုပြင်ဆက်ပုတ်လို့လဲခေါ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါလဲနဝင်းအားတစ်ခုရှိနေလို့ပါအဲ့တော့နဝင်းအချိန်ရပြီဒီဘက်ကနဝင်းနဲ့ပတ်သက်တဲ့နေနံနံရပြီပေါ့နော်တင်းငွေဆိုကြာလာပြီတင်းလာဆိုတောက်ကြအဲ့နှစ်ခုကိုကျွန်တော်ပေါင်းဆက်ပြီးတော့ဆောင်ရွက်ကမဲ့အစီရင်ဖြစ်တယ်လုံးဝ0ဖြစ်သွားတဲ့လူမျိုးတက်ကနေပြန်ဆားရမယ့်သူမျိုးတွေအတွက်လုံးတင်တယ်အဲ့တော့ကျွန်တော်တို့အခက်ခဲကြီးဖြစ်နေကြတယ်ဘလို့မအောင်နလန်မထူတော့တဲ့လူတွေဖြစ်နေကြပြီဒီချိန်မှာအဲ့လိုလူမျိုးတွေအတွက်လုံးတင်ပါတယ်အဆင်ပြေနေတဲ့လူတွေလုံးရတော့ပိုအဆင်ပြေတယ်အစင်မပြေတဲ့လူလုံးမယ်ဆိုလဲကျွန်တော်တို့တကယ်ကိုတက်ကနေဖြည်းဖြည်းဖြည်းလေးနဲ့အကြောင်းမြင့်ပြီးတော့အစင်ပြေသွားတယ်အဲ့လိုမျိုးထိကျွန်တော်တို့အထောက်ပံ့ဖြစ်စေတဲ့အစီရင်ဖြစ်တယ်အဲ့တော့ပထမဦးဆိုတော့ကျွန်တော်တို့တင်းငုံတွေသားသမီးတွေကိုအရင်ပြောပြမယ်အစင်လိုက်ပဲပေါ့အဲ့တော့တင်းငုံတွေသားမီးတွေနဲ့လိုက်မှတ်ပါဘာလိုက်မှတ်စေချင်လဲဆိုတော့နဝင်းအချိန်ရယ်နဝင်းပစ္စည်းရယ်ဘလူးဘလူးလောက်ကမယ်ဆိုတာလေအော်ပထမဦးစွာတင်းငုံတွေသားမီးတွေကကျွန်တော်အခုပြရတဲ့အချိန်လေးရောက်ပြီဆိုရင်အဲ့ဒီအချိန်လေးတွေလိုက်မှတ်တာပါ screen shot ရိုက်ရရင်မရရင်ကွန်မန့်မှာကြည့်ပါ screen shot ရိုက်ထားရင်တော့ဒါခါလေးပြီးတော့ပေါ့နော်အဲ့ဒီအချိန်လေးရောက်တိုင်းရောက်တိုင်းကျွန်တော်တို့အိမ်ကဖျားမှာပေါက်စီကတ်လို့ရပါတယ်နော်ပေါက်စီကတ်လို့ရတယ်အဲ့ဒီမှာပေါက်စီကတ်ဆိုလို့ကျွန်တော်ပြရတဲ့အချိန်လေးကညနေပိုင်းနေလဲပါတယ်ညနေပိုင်းနေလဲပါတယ်နော်ညနေပိုင်းနေလဲပါတာဖြစ်တဲ့အတွက်ညနေပိုင်းကြီးပေါက်စီဖျားမှာကတ်လို့မရပဲအဲ့တော့ညနေဘက်တွေရောက်ပြီဆိုရင်တော့ပြားရီကတ်ပါကျွန်တော်ပြီးတဲ့အချိန်တွေထဲမှာမနက်ပိုင်းတွေကို
ပေါက်စီကတ်မယ်ညနေပိုင်းညီမှာကတ်ဖြစ်တဲ့လူမျိုးဆိုရင်ပြားရည်ကတ်မယ်အဲ့တော့ကျွန်တော်ကနေ့တိုင်းမှာနှဝင်းအချိန်တွေပြီးတာတယ်နေ့စဉ်လှုပ်ဖို့လိုပါသလားလို့မေးရင်မလိုပါဘူးမမိအားတဲ့ရက်ကိုရွေးပေါ့မမိအားတဲ့ရက်လှုပ်ပေါ့နေ့စဉ်လှုပ်နိုင်လားလှုပ်ပေါ့မလှုပ်နိုင်ဘူးတစ်ပတ်မှာ3ရက်လှုပ်နိုင်လားလှုပ်ပါအာတစ်ပတ်3ရက်လည်းများတယ်ဆရာတစ်ရက်ပဲလှုပ်မှာရတယ်တစ်ရက်ပဲလှုပ်အဲ့တော့ကျွန်တော်ကတော့နေ့စဉ်နှဝင်းချိန်တွေမှာနှဝင်းဖြစ်တဲ့ကျွန်တော်တို့ဂျာလာပရီနန်ဖြစ်တဲ့ပေါက်စီတို့မဟုတ်ပြားရည်ကတ်မယ်ဂျာဒါဒါတင်းနှုံးတွေသားမိတွေအတွက်ဂျာရီနန်ပစ္စည်းတွေကတ်တာဒီနှဝင်းချိန်တွေရောက်တိုင်းအဲ့တော့နေ့စဉ်လှုပ်နိုင်လားလှုပ်3ရက်လှုပ်နိုင်3ရက်လှုပ်2ရက်လှုပ်နိုင်1ရက်လှုပ်နိုင်တစ်ပတ်မှာ1ရက်တော့လှုပ်ပေါ့အဲ့နှဝင်းချိန်တွေရောက်တိုင်းနှဝင်းပစ္စည်းတွေကိုကျွန်တော်တို့ဖျားကိုကတ်လို့ပြီးတော့မမိရဲ့အခက်ခဲတွေကိုလေးလေးနက်နက်ဆုတ်တောင်းကြည့်ပါနော်အဆင်ပြေပါလိမ့်မယ်နော်အကျဉ်းကြီးများလာတာနဲ့အမြဒါကကိုယ့်ရဲ့ကံအကြောင်းတရားကိုမြင့်မိတာဖြစ်တယ်ကိုယ့်ရဲ့အတိတ်မှာရှိတဲ့ကံကောင်းတဲ့ကံလေးတွေကိုကျွန်တော်တို့ပို့ကောင်းအောင်လုပ်ပေးတဲ့အနေအထားမျိုးဖြစ်အောင်စီစဉ်ပေးတာဖြစ်တယ်ဒါတနေဦးနေသားမီးအဲ့ဒါပြီးတော့ကျွန်တော်တို့တနင်္လာသားမီးတွေဆက်သွားအောင်တနင်္လာသားမီးတွေအတွက်နဝင်းအချိန်ခါတွေကအခုပြတာတဲ့အချိန်ခါတွေအဲ့ဒီအချိန်ခါတွေမှာတင်းနှင်းလာသားမိတွေကနဝင်းရောက်နေတယ်တိုင်ထိတ်ရောက်နေတယ်ပေါ့ဗျာအဲ့ဒီအချိန်တွေမှာဖခါကိုကတ်လူအောင်မယ်ကျွန်တော်ခုနပြောထားတဲ့တင်းနှင်းလာရဲ့၅ခုမြောက်ကတောက်ကြာเนาะ၅ခုမြောက်ကတောက်ကြာအဲ့တော့တောက်ကြာနဲ့ကတ်တဲ့အချိန်မှာကျွန်တော်တို့ကဘာရှိလဲဆိုတော့တတိ6မျိုးကတ်ကြတယ်เนาะတတိ6မျိုးဆိုတော့ကျွန်တော်တို့ကဟိုလလဆက်ဆက်တက်သီးလိုရဲလူကတော့ဒါဟိုပန်းသီးလေးဟိုတစိမ့်တန်ကြီးနဲ့စိမ့်တန်ကြီးဖရဲသီးလေးစိမ့်တန်ကြီးစပစ်သီးလေးနဲ့နဲ့เนาะမကလာသီးလေးတစိမ့်အဲ့လိုမျိုးတက်သီးလေး6မျိုးကတ်မယ်ဆိုလဲရတယ်ဆရာရဲ့အဲ့လိုကတော့တက်သီးရှာရတာ ਨੇ ကျမတို့တော့ကျွန်တော်တို့တော့အဆင်မပြေဘူးဒါဆိုတက်သီးယိုလေးတွေဝယ်ပါအချို့စူပါမားကတ်တွေမှာရောင်းတယ်အချို့နေရာတွေမှာဝယ်လို့ရတယ်ယိုဖာလေးတွေဗျာကျွန်တော်ကတော့ဝယ်စားနေကြပဲ1,500 2,000ရှိတယ်ယိုဖာလေးတွေเนาะဟိုကျွန်တော်တို့plastic ပါအကြည်လေးတွေနဲ့အမှယိုလေးတွေပါတယ်၅မျိုး၆မျိုးအဲဒီ၆မျိုးလေးကိုပဲကျွန်တော်တို့ပကံတစ်ချက်တည်းထည့်ပြီးနည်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 းလေးထည့်ပြီးတော့ဖျားကိုတစ်သီးကို၆မျိုးကတ်လဲရတယ်ဒါကတော့လွယ်တယ်အထားလဲခံမယ်ပြီးတော့ဟိုနည်းနည်းလေးဟိုတစ်သီးအစိမ်းနေလောက်တော့နည်းနည်းအလုပ်တော့မပူဘူးပေါ့မပူဘူးပေါ့အဲ့တော့ကျွန်တော်အခုနကပြထားတဲ့နဝင်းအချိန်တွေရောက်တိုင်းဖျားကိုတစ်သီး၆မျိုးဒါမှမဟုတ်တစ်သီးကို6မျိုးဖျားကိုကတ်ပါအဲ့တော့ဆရာရဲ့ညနေဘက်မွန်လွဲတွေရောက်သွားရင်ရောလွယ်ပါတယ်တစ်သီးဖြော်ရည်တစ်မျိုးမျိုးကတ်ပေါ့နော်ဟိုဓာတ်တဲ့တစ်သီးလေး2မျိုး3မျိုးလောက်ဖြော်ပြီးတော့တစ်သီးဖြော်ရည်လေးကတ်ပေါ့နော်တစ်သီးဖြော်ရည်လေးတွေကတ်လို့ရပါတယ်မြည်သီးတစ်သီးမျိုးစုရပါတယ်အဲ့တော့မနှက်ပိုင်းကတ်ဖြစ်တဲ့လူကတစ်သီး6မျိုးဒါမှမဟုတ်တစ်သီးယို6မျိုးအချို့ဆိုရှိပါတယ်တရက်ယိုလေးတွေရှောက်ယိုလေးတွေမယမ်းယိုလေးတွေဟုတ်ခရမ်းညင်းလေးယူတယ်အဲ့လိုယူလေးတွေကိုရောပြီးတော့၄၅၆မျိုးဖာလေးတွေနဲ့ရောင်းတာရှိပါတယ်အဲ့လိုဟာမျိုးဝယ်ပါဝယ်ပြီးတော့ကတ်စေချင်ပါတယ်အခုပြောတဲ့အချိန်လေးရောက်တိုင်းကတ်ပြီးတိုင်းကျွန်တော်တို့ဆုတ်တောင်းမှာအခက်ခဲတွေပြည်လဲစေဖို့ဟောဆုတ်တောင်းမှာအဲ့တော့တပတ်မှာအနည်းဆုံးတစ်ရက်လောက်ပါအများဆုံးတစ်ပတ်လုံးလောက်လဲရတယ်နေ့စဉ်လောက်လဲရတယ်မလုံးနိုင်ဘူးတစ်ရက်တန်ကြီးနှစ်ရက်တန်ကြီးလုံးမယ်ဆိုလဲရပါတယ်လူတွေဆိုတာဒီဘက်ကမှာမအားကြဘူးအဲ့တော့တပတ်တစ်ရက်လောက်တော့လုံးကြည့်ပြီးဆုတ်တောင်းမှာတိတိတာတာကိုကျွန်တော်တို့အကြောင်းမြင်ပြီးကံမြင်လာလိမ့်မယ်ကျွန်တော်ဒီလိုမျိုးပရိယိုမျိုးတစ်ခါမှမပြောဘူးတတိထားရဲ့ကြည့်ချာနှစ်ပေါင်းများစွာကျွန်တော်ပြောလို့မရှိဘူးလုံးဝကိုကျွန်တော်ပြောလို့ချွတ်ချုံကြသွားတယ်လုံးဝအချို့ဆိုရင်အိမ်ဒီပါတယ်မီးလောင်ပြီးဘဝရှိတဲ့ပစ္စည်းယူချိန်မရလည်းလုံးဝ0ဖြစ်သွားတဲ့လူမျိုးတွေဆိုတော့ကျွန်တော်ဒီနီလန်းနဲ့ပြန်ပြီးတော့အဖတ်ဆယ်လေးရှိပါတယ်ဟုတ်ပြီအင်္ဂါအင်္ဂါတာမီဒီယာအခုပြလာတဲ့အချိန်လေးတွေလိုက်မှတ်ပါဒီအချိန်တွေကကိုယ့်ရဲ့နဝင်းအချိန်တွေကိုယ့်ရဲ့ကံထိတ်ဆုံးမှရှိတဲ့အချိန်တွေကိုစုတောင်းရင်အပြည့်ဆုံးအချိန်တွေလို့မှတ်ထားပါအဲ့ဒါနဝင်းအချိန်လို့ခေါ်ပါတယ်နဝင်းအချိန်ရောက်ပြီဆိုရင်ကိုယ့်ရဲ့နဝင်းပစ္စည်းရပါလဲအင်္ဂါကို၅ခုအင်္ဂါဗုဒ္ဓဘူးဂျာလာပတိတောက်ကြစနေအင်္ဂါအစရင်စနေရနဝင်းပါပြင်ဆက်ပုတ်ပါတိုင်ထိတ်ပါเนาะဒီလိုပဲပြောရမှာပေါ့အဲ့လိုဟာမျိုးဖြစ်တဲ့အတွက်စနေနံနဲ့ပတ်သက်ပြီးဖျားကိုကတ်ပေးရမှာအင်္ဂါတွေကကြတော့လွယ်တယ်ဗျနော်ဘာဖြစ်လို့လဲအရေးပဲကန့်ရမှာဖြစ်တဲ့အတွက်နွားနို့တို့ဒိန်ချင်တို့ကန့်ရင်ရပြီအဲ့တော့အရေးဖြစ်တဲ့အတွက်ကျွန်တော်တို့ကမနှက်ခင်ကက်ကက်မုံလွယ်ပိုင်းပဲကက်ကက်
ပြဿနာမရှိဘူးကတ်လို့ရတယ်เนาะအရေးဖြစ်တဲ့အတွက်ဒိန်ဂျင်ကတ်တာကတော့ပိုထိရောက်တယ်ဘာလို့ဆိုစနေရက်သဘောကတူလောင်ပြီး expire date ဝေးတဲ့ဟာတွေကိုစနေပိုင်တယ် expire date ဝေးတဲ့ဟာစနေပိုင်တယ်အဲ့တော့နွားနှုတ်နဲ့ဒိန်ဂျင်နဲ့ဆိုရင်ဘယ်ဟာ expire date ကိုနွားနှုတ်ဆိုရင်ဒီနေ့မတော့ဖြစ်ဘူးဆိုမနေ့ပြန်ချင်သွားပြီလေဟုတ်ပြီနော်တောက်လို့မရတော့ဘူးဒိန်ဂျင်ကြတော့ကျွန်တော်ဘူးလေးတွေဝယ်တော့တယ် expire date ကြာအချို့ဆိုတလားလောက်ပေးတယ်တလားလောက်ပေးတယ်စူပါမားကတ်ဒီမှာဝယ်လို့ရတယ်စတိုးဆိုင်တွေကျွန်တော်ဝယ်လို့ရတယ်ဒိန်ဂျင်တဘို့ expire date တလားဝင်းကျင်လောက်ပေးတာတွေလည်းကျွန်တော်တွေ့ဘူးလေအဲ့တော့ဒိန်ဂျင်လေးဝယ်ထားမယ်ကိုယ့်ရဲ့ရေခဲတက်တာတွေထည့်တာပေါ့နော်ထည့်လာပြီးတော့ဒိန်ဂျင်လေးတွေကတ်ကတ်ပေးအခုနပြောတဲ့အချိန်တွေရောက်ပြီဆိုရင်အဲ့ဒါဖျားကိုကတ်ပါကတ်ပြီးဆုတောင်းပါနော်ပြီးမှကိုယ့်ကိုစော့နာတော့အချိန်မကြီးပြန်စော့မှာဗျာနော်မနေ့ပိုင်းကတ်ရမယ်ဆိုတော့မုံလွဲငယ်စော့ပေါ့ညနေပိုင်းကတ်တယ်ဆိုလည်းနာရီခွဲတန်ဒီတနာရီတန်ဒီကတ်ထားပြီးနောက်ပြန်စော့မှာကွာကိုတောက်လဲရတယ်အခြားလူတိုက်လဲလဲရတယ်ပေါ့။နော်အဲ့လိုမျိုးကျွန်တော်တို့အင်္ဂါသားမိတွေနဲ့ဒိန်ဂျင်ကတ်ပေးတာကတော့ပို့ပြီးတော့ထိရောက်တာဖြစ်တဲ့အတွက်နွားနှုတ်ခဏမိတာပြီးတော့ဒိန်ဂျင်ကတ်မယ်ဆိုရင်ပိုကောင်းတယ်ရှားရလေလွယ်တယ်နွားနှုတ်ဆိုရင်အချို့နေရာတွေရှားလို့ကတ်ရင်ကတ်နေကိုမဒိန်ဂျင်ရတော့ ready made ဘူးတွေရှိတော့ဒိန်ဂျင်ကတ်ပေးစီခြင်းလေ။ဟောဒါကလည်းကျွန်တော်တို့ပို့ပြီးတော့ထိရောက်ရောက်ကောင်းနိုင်တယ်ဆိုတဲ့အနေအထားကြောင့်ကျွန်တော်တို့ပြောပြတာဖြစ်ပါတယ်။ကတ်ပြီးတိုင်းဆုတောင်းပေါ့မိမိရဲ့လူရင်ဆန္ဒတွေအင်္ဂါပြီးတော့ကျွန်တော်တို့ဗုဒ္ဓဘူးဗုဒ္ဓဘူးသားမီးတွေကအခုပြရတဲ့အချိန်ကြီးရောက်ပြီးဆိုရင်ဒါကိုယ့်ရဲ့နဝင်းအချိန်ကြီးပါအဲ့အချိန်မှာဖျားကိုကတ်ကမယ်ဗုဒ္ဓဘူးရဲ့ငါးခုမြောက်ကတင်းငွေတွေပါဗုဒ္ဓဘူးကြာတာပြေတောက်ကြစနေတင်းငွေတွေဟုတ်ပြီနော်ဗုဒ္ဓဘူးကစရင်တင်းငွေတွေကငါးခုပါငါးခုမြောက်ကကိုယ့်ရဲ့နဝင်းဖြစ်မယ်တိုင်ထိတ်ဖြစ်မယ်ပြင်စပုတ်ဖြစ်မယ်အဲ့ဒီငါးခုမြောက်ဖြစ်တဲ့တင်းငွေတွေကအားပဲဒါတော့လွဲတယ်တင်းငွေတွေကဘာမှထွေတူးမရှိဘူးအုံသီးပဲရှိမယ်နော်ဒါအကျနာလေးအုံးတို့ခောက်စေပါ냐ခဏမေးတာအုံးသီးပဲရှိမယ်အဲ့တော့ကျွန်တော်တို့မနက်ပိုင်းဆိုရင်အုံးသီးစိတ်ကပ်ပေါ့မုံလွယ်ဝိုင်းရင်အုံးရေကပ်ပေါ့ပေးထားတဲ့အချိန်ဒီနေ့တွေထဲမှာမနက်ပိုင်းအချိန်တွေမှာဆိုရင်ကျွန်တော်တို့မနက်ခင်းအုံးသီးစိတ်လေးကပ်မယ်ညနေပိုင်းအချိန်တွေမှာဆိုအုံးရေကပ်မယ်ကပ်ပြီးဆုတောင်းမယ်နေ့တိုင်းလောက်ရမှာလားမဟုတ်ဘူးတစ်ပတ်မှာတစ်ရက်နှစ်ရက်သုံးရက်လေးရက်အဆင်ပြေသလိုရွေးချယ်ပြီးလုပ်လို့ရတယ်ဟာစနေရင်းတွေဒါဝီအန့်နေရရုံးပိတ်ရမှုလို့အားတယ်စနေတင်းတွေပဲလုပ်မယ်ရတယ်ဟုတ်ကျမကတော့အိမ်မှာပဲနေနေရတာအိမ်အလုပ်ပဲလုပ်ကြတာဒါမှမဟုတ်အိမ်မှာဆိုင်ဖွင့်ထားတာအဲ့ဒီအချိန်ဒီမှာခဏလေးသွားပြီးဖျားကတ်လိုက်လို့အဆင်ပြေတယ်ရတယ်နေ့စဉ်လုပ်သဘောပြောပြတာပေါ့နော်အဲ့လိုမျိုးလုပ်ပြီးရင်ရပါတယ်အဲ့တော့ကျွန်တော်ဗုဒ္ဓဖူပြီးတော့ကြာတာပရိသွားအောင်ကြာတာပရိမှာအခုနဝင်းအချိန်တွေကိုမှတ်ထားပါအခုပြတာရဲ့နဝင်းအချိန်တွေနော်ဒီနဝင်းအချိန်တွေကကိုယ့်အတွက်ဒါတိုင်ထဲမှာရောက်နေတယ်ကိုယ်ဆုတောင်းပြေးတယ်ကိုယ့်ရဲ့အာနာဇတ်အရှိဆုံးအချိန်တွေကိုယ့်ရဲ့ကံအမြင့်ဆုံးအချိန်တွေပါဒါနဝင်းအချိန်တွေဖြစ်တယ်ဒီနဝင်းအချိန်တွေရောက်ရင်ကြာသာပရိအနေနဲ့ကျွန်တော်တို့၅ခုမြောက်ဖြစ်တဲ့ပစ္စည်းကိုဖျားအောင်ကတ်ကြပါတယ်ကြာသာပရိတောက်ကြစနေတင်းနှုံးတွေတင်းလာတင်းလာနံပစ္စည်းကိုကတ်ရပါတယ်တင်းလာနံကတော့လွယ်တယ်ဗျနော်တင်းလာနံကတော့လွယ်တယ်တင်းလာနံဆိုတာရေပါပဲရှင်းရှင်းလေးကောက်လိုက်တင်းလာနံကရေပဲနော်အရေပဲအဲ့တော့အရေနဲ့ပတ်သက်တာ၄ဖျားကိုကတ်လို့ရတယ်အဲ့တော့အဲ့ဒီအချိန်ကြီးရောက်တိုင်းဖျားကိုတောက်တော်ကြီးလေးပြန်ကတ်ပေးဦးရပြီအလွယ်ကူဆုံးနီးနော်အကြပါပရိအတွက်အလွယ်ဆုံးတောက်တော်ကြီးလေးတစ်ခွက်ပဲဖျားကိုကတ်လိုက်အောင်တောက်တော်ကြီးအိမ်မှာဘယ်နှခွက်ရှိအဲ့ဒီအချိန်မှာဖျားကိုတောက်တော်ကြီးလေးလဲပေးလိုက်ထူးထူးခြားခြားဒါဆိုရပြီခဲဝဲဘောစင်ကတ်ချင်တယ်ဆိုတော့ဒါတင်းလာနံဒါကိတ်မုတ်တွေပါလေကတ်မှာပေါ့ဗျာနော်အညာညီပိုင်းနေဆိုကိုကာကိုလာတို့ပေါ့တင်းလာနံနဲ့စားတဲ့ဟာပါကတ်မှာပေါ့ရပါတယ်ဒီလိုလုပ်လေအာတားကြီးအလုတ်များမယ်ထင်တယ်ဆိုရင်အဲ့ဒီအချိန်ကြီးခုနကပြောတဲ့နဝင်းအချိန်ကြီးရောက်တိုင်းဖျားကိုရေလေးပဲကတ်ပါရပါပြီမနက်ပိုင်းကိတ်မုတ်ကတ်ချက်လားရပါတယ်တင်းလာနဲ့ညနေပိုင်းကိုကာကူလာအချို့ကြီးကတ်ချက်နဲ့ရေကြီးကတော့ဟိုအရင်ကလည်းတောက်တော်ကြီးကတ်နေကြမလို့ဒီထက်ပိုပြီးဟိုကောင်းကျင်လို့ကတ်တာမျိုးတော့မဆိုလို့ရတယ်လောက်ပါရေပဲတောက်တော်ကြီးပဲပြန်ပြီးတော့အဲ့ဒီအချိန်လေးတွေမှာလဲပေးမယ်ဆိုလေရပါတယ်အဲ့တော့ကပ်ပြီးွားရင်တော့ဒါဆုတ်တောင်းပေါ့အခက်ခဲဖြစ်နေတယ်ဘွားကြီးကတော့ဒီလိုလူတွေအစ်မပြေတော့ဘူးဒါကခက်ခဲနေတယ်အဲ့လိုဆုတ်တောင်းကြီးပါနော်ဒါဆိုရင်တော်တော်လေးပြင်းမြောက်လာပါလိမ့်မယ်အဲ့တော့ပြီးတော့ကျွန်တော်တို့တောက်ကြောင်သွားအောင်တောက်ကြသားမီဒီယာဒီအချိန်လေးတွေလိုက်မှတ်ထားပါနော်တောက်ကြသားမီဒီယာဒါနဝင်းအချိန်လို့ခေါ်တယ်တိုင်ထိတ်ရောက်နေတဲ့အချိန်ပေါ့ဗျာနော်ဟိုရထိတ်ဆုံးမှရောက်နေတဲ့အချိန်ဒါနဝင်းအချိန်ကြီးရောက်ပြီဆိုရင်တောက်ကြသားမီဒီယာ၅ခုမြောက်တောက်ကြစနေတင်းငုံလေးတင်းလာအင်္ဂါနော်တောက်ကြသားမိတွေရဲ့အင်္ဂါနဝင်းပဲအင်္ဂါနံနဲ့ပတ်သက်တဲ့ဟာမျိုးတွေ
ဖျားကိုကပ်ပြီးဒါချတော့တောက်ကြတော့လွယ်နော်အဖတ်ဆိုရင်ဇီးတော့ရှိတယ်ဗျာဇီးဒီပေါ်တင်ဆိုရင်ဇီးဒီအစိမ့်နေဇီးချိုသီးတွေကပ်လို့ရတယ်ဟာဇီးဒီပေါ်တင်မဟုတ်ဘူးဆိုရင်နော်စိုက်ထဲမှာဇီးတော့တွေဇီးဟိုတွေဇီးသီးတွေအများကြီးပဲအဲ့တော့ဇီးတော့သွားဝယ်သွားဝယ်ပြီးတော့ပကံလေးတစ်ချက်တည်းတေချာထက်ပြီးကပ်ပေါ့မောလွဲသွားရင်အရေးကပ်ဇီးဖြော်ရည်ဘူးတွေဗျာစတိုးဆိုင်တွေမှာကျွန်တော်တို့အချို့စူပါမားကတ်တွေမှာဇီးဖြော်ရည်ပလင်းတွေ ready made တွေအများကြီးနော်အဲ့ဒါလေးကိုဟိုဖန်ကွက်ပါနဲ့ပါညာရေနဲ့ဆက်ပြီးဖြော်ပြီးကတ်လိုက်ဒါဆိုရပြီနော်ဒါဆိုရပြီတောက်ကြသားမီးတွေအနေနဲ့ကတ်ပြီးတဲ့အချိန်တိုင်းတော့ဆုတ်တောင်းဖို့မမေ့ပါနဲ့ဘာလို့နဝင်းအားရှိနေတယ်နဝင်းနှစ်ထပ်ဖြစ်တဲ့အဲ့ဒီအချိန်တွေမှာတောင်းတဲ့ဆုတွေကတာမန်ထက်ဆိုင်ပြည့်လီရှိတယ်အားကြောင့်ကျွန်တော်တို့ကနဝင်းအချိန်တွေကိုအားယူပြီးလောက်ကတယ်နဝင်းပစ္စည်းတွေနဲ့နဝင်းနှစ်ထပ်နဲ့အားလုံးလိုက်တဲ့အချိန်မှာမမေ့ရကောင်းတဲ့ကံလေးတွေကြံနေတဲ့ကံလေးတွေကိုကျွန်တော်တို့ကရှင်းပြောရအိမ်တက်တဲ့ရေဆွတ်ပြီးတော့ညှစ်ချလိုက်လို့အရင်ညှစ်လိုက်တာเนาะအရေထွက်လောက်အောင်ညှစ်ထုတ်လိုက်တာအဲ့ဒီကန်နေရအဲ့လိုမျိုးလုပ်ပြီးဖို့လိုပါတယ်အဲ့ဒီတော့ကျွန်တော်တို့တောက်ကြပြီးွားရယ်ဆိုရင်စနေသွားအောင်စနေသားမီးတွေကအခုပြတဲ့အချိန်လိုက်မှတ်ပါဒီအချိန်တွေအားလုံးကစနေသားမီးတွေအတွက်နဝင်းအချိန်ဖြစ်တယ်တိုင်ထိတ်ရောက်နေတဲ့အချိန်ဖြစ်တယ်မိမိအာနာဇက်အင်အားအကြီးဆုံးအချိန်တွေဖြစ်တယ်နော်ဒီအချိန်ကြီးရောက်ပြီဆိုရင်ဖျားရှင်ကိုကျွန်တော်တို့ဘာကတ်ကမလဲစနေတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဖူးငါးခုမြောက်ကဗုဒ္ဓဖူးဖြစ်တယ်ဒါကြောင့်ဗုဒ္ဓဖူးနံကျွန်တော်တို့ကတ်လို့ရပါတယ်ဗုဒ္ဓဖူးနံဆိုတော့ကျွန်တော်တို့ဒီပေးထားတဲ့အချိန်တွေကမနှက်ပိုင်းအချိန်တွေကြတဲ့နေ့မျိုးတွေဆိုရင်တော့ကျွန်တော်တို့ကတ်လို့ရတာရှိတယ်ဘာလဲဆိုရွှေကြည်တို့ဘာလို့ကတ်လို့ရတယ်ရွှေတမင်းတို့ဘာလို့ကတ်လို့ရတယ်အော်ဘုဒ္ဓဘုနဲ့လာမုတ်တို့ပါတော့ကတ်လို့ရတယ်။ဒါကတော့မုံမလွဲငယ်ဖះရှင်ကိုအဖက်ကတ်တာပေါ့။မုံလွဲသွားရင်ရောမုံလွဲသွားရင်လည်းဒီလိုပဲဘုဒ္ဓဘုနဲ့အရေတွေကတ်လို့ရပါတယ်။လက်ဖေးရေတို့လိုလိမ်မော်ရေတို့လိုနော်။ဒါတွေဖះရှင်ကိုကတ်ပြီးတော့ကျွန်တော်တို့ဆုတောင်းလို့ရပါတယ်။နဝင်းအချိန်နေရောက်ရင်နဝင်းပစ္စည်းတွေကိုဖះရှင်ကိုကတ်လို့ပူဇော်တာကပိုပြီးထိရောက်တဲ့အောင်မြင်မှုတွေဖြစ်စေတယ်။မိမိရဲ့ခက်ခဲနေတဲ့ဘဝအနေထားကနေခပြေးခပြေးတစ်စင်းတစ်စင်းတက်ကနေနှစ်ဖြစ်လာမယ်သုံးဖြစ်လာမယ်လေးဖြစ်လာမယ်အဲ့လိုဖြစ်လာမယ်အဲ့တော့ကျွန်တော်တို့ဓာတ်ရီပြောပြီးတယ်ဆိုတာကျွန်တော်ပြောလို့ပေါ့အရင်ခက်ခဲနေကြတယ်အရင်အဆင်မပြေဖြစ်ကြတယ်အချို့ဆိုရင်ဒါအလုံးလက်မဲ့တွေဖြစ်လာကြပြီအချို့ဆိုရင်အဆင်မပြေတာတွေတော်တော်များလာပြီအချို့ဆိုရင်တော်တော်ကြီးကြက်တဲလာတဲ့အနေထားမျိုးတွေဖြစ်လာပြီကုန်စည်နှုန်းတွေတအားတက်လာတဲ့အချိန်မှာဝင်ငွေနဲ့ထွက်ငွေမမျှတော့ဘူးမလဲပတ်တော့ဘူးအဲ့တော့ဒီနီလန်ကတော့စလုတ်ပြီဆိုတဲ့ဟိုကအချိန်မကြီးကျွန်တော်ပြတဲ့အချိန်ဒီတိုင်းလုတ်လို့ရတယ်တသက်တာလုတ်လို့ရတယ်နီးတွေပါမလုတ်ဖြစ်လို့ရက်တွေနားလို့ရတယ်လုံနိုင်တဲ့ရက်လေးတွေမှာတတိတရနဲ့လုတ်ပေးပေါ့ဗျာတပတ်တရက်လောက်လုတ်ခိုင်းနေဆိုတော့ကျွန်တော်တို့စဉ်ဆက်မပြတ်လေးဂျိတ်မိသွားအောင်ပေါ့စေးဆိုရင်စေးဘက်လဲအောင်တဘုံမျိုးပြောတာပါတော့အကြောင်းမျိုးရောခီးဝေးသွားလို့၁၅ရက်မလုတ်ဖြစ်ဘူးဆိုလဲရပါတယ်လုတ်ဖြစ်တဲ့ဆိုရင်ညာများလို့မလုတ်ဖြစ်ခင်လဲနည်းနည်းလေးခြားပြီးတော့မှတ်မှတ်သားသားလေးလုတ်လို့ပြောလို့တာဖြစ်ပါတယ်ဒါကတော့နဝင်းနှစ်ထပ်စီးပွားတက်လို့တော့ပြောရမှာပေါ့နော်နဝင်းနှစ်ထပ်ကကိုယ့်ရဲ့စီးပွားကိုတက်ချင်စက်တက်စေတယ်မိမိရဲ့ကံတွေကိုမြင့်မေးစေတယ်ဒါကြောင့်ကျွန်တော်ခေါင်းစဉ်လေးကိုနဝင်းနှစ်ထပ်စီးပွားတက်ဆိုပြီးပေးထားတာဖြစ်တယ်အဲ့တော့ခொနည်းသားမီးတွေအားလုံးဒါတက်တက်တာအနေနဲ့လုတ်လို့ရပါတယ်တကယ်လုတ်ကြည့်ပါဆောင်ရွက်ကြည့်ပါတလတော့မို့45ရက်လောက်အကျင့်ကြီးပြည့်သွားရင်ထူးခြားပါလိမ့်မယ်။နေ့စဉ်လုပ်တဲ့လူဆိုရင်တစ်လ45ရက်ပေါ့။အခြားခြားပြီးလုပ်တဲ့လူဆိုရင်တော့ကျွန်တော်တို့ဟိုပါပေါ့။နှစ်လတို့သုံးလတို့ဆိုရင်တိတာလာပါတယ်။ဟိုတိတာလာပါတယ်။ကံတစ်ပြေးပြေးပြေးနဲ့မြင့်လာတယ်။ဟိုအစိုးတွေညော့လာတယ်။ဟိုခက်ခဲနေတဲ့0ကနေမှတက်ကိုစပြီးတော့လုတ်ကြတဲ့လူတွေတွေနဲ့တစ်ပြေးပြေးပြေးကောင်းလာနိုင်တယ်ဆိုတဲ့အနေအထားမျိုးတွေ့ရပါတယ်။ဒါကြောင့်နဝင်းအလုပ်လုပ်တာဖြစ်တဲ့အတွက်ဟိုရှင်းပြောရရင်အာဟုတုအလုပ်တွေကတော့အခုတို့အလုံးနဲ့အတတ်မူတဲ့လူသူများတစ်ခွရောက်အောင်လုပ်တဲ့လူတွေဟိုသူများတစ်ခွရောက်မှထမင်းစားရတဲ့လူမျိုးတွေသူများကိုဒုက္ခပေးပြီးမှစီးပွားရှာတဲ့လူမျိုးတွေကတော့ဒီနဝင်းရည်ရည်ကအဆင်မပြေတော့ဘူးနဝင်းဆိုတာမြင့်မြတ်တယ်နော်ကျွန်တော်တို့ကအမြင့်မြတ်ဆုံးဟာကိုပြောတာဒါကြောင့်မြင့်မြတ်တဲ့အလုပ်တွေနဲ့အတတ်မူတဲ့လူတွေတမာဝစီဝါကြတဲ့အလုပ်တွေနဲ့လုပ်နေတဲ့လူတွေသူများကိုဒုက္ခမပေးတဲ့အလုပ်တွေသူများမျက်ရည်ကြီးငယ်ကြမှထမင်းစားပြီးလုပ်ရတဲ့အလုပ်မျိုးတွေလုပ်နေကြတဲ့လူတွေတော့ဒီအစီရင်ကိုမလုပ်ပါနဲ့နော်နောက်ပြီးတော့မင်းအစိုးရဥပဒေအရခွင့်မပြုထားတဲ့အလုပ်မျိုးတွေလုပ်နေကြတဲ့လူတွေဆိုရင်လေဒီအစီအရင်ကိုမလုပ်ပါနဲ့မထူးပါဘူးမစွမ်းပါဘူးနော်ကိုပင်မန်းတာအချိန်ကုန်တာပဲအဖတ်တင်မယ်ဖျားအောင်ကတ်လို့ကုသိုလ်ရတာကိုရှင်းရှင်းမယ်ရေရာအနေထားရတော့
ထိရောက်မှုရှိမှာမဟုတ်ဘူးတမာစုကကြားရတဲ့လူတွေအောက်ဆိုင်မရှာကြတဲ့လူတွေရိုးသားတဲ့လူတွေဘဝယူရိုးသားသားနဲ့ဖြတ်သန်းပြီးတော့အောင်မြင်နေတဲ့လူတွေဒါဒီကြက်တရားအစီရင်ကိုလုပ်ပါတကယ်လဲဆွမ်းပါလိမ့်မယ်ပရိယတ်အားရှည်သွားပြီ9ရက်သားမီအားလုံးအတွက်တော့အကျိုးရှိပါလိမ့်မယ်နော်စိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းတွေရှိကြပါစေ9ရက်သားမီတွေအားလုံးကောင်းတဲ့လူအင်ဆန္ဒတွေပြည့်ဝနိုင်ကြပါစေဗျာ